Arobe Megla baကျွန်တော်ဒီနေ့မှာတင်ပေးခြင်းတဲ့အကြောင်းအရာလေးကတော့ how to create folders ဖြစ်ပါတယ်ဒီကောင်းစဉ်အောက်မှာကျွန်တော်တင်ပေးခြင်းတဲ့အရာက folder တွေဘယ်လိုတည်ဆောက်မလဲပေါ့နော် folder တွေဘယ်လိုတည်ဆောက်မလဲပြီး folder တွေကိုနာမည်ဘယ်လိုပေးမလဲ rename ဘယ်လိုလုပ်မလဲဆိုတဲ့အချက်လက်တွေကိုကျွန်တော်တို့တင်ပြပေးတော့မှာဖြစ်ပါတယ်ဆိုတော့ကဲအရင်ဆိုကျွန်တော် desktop မှာကျွန်တော် desktop ပေါ်မှာပေါ့နော် folder ဆောက်ချင်တယ်ဆိုရင်desktop ပေါ်မှာပဲ right click ခောက်ရမယ် right click ခောက်ပြီးမှဘယ်ကိုတွားရမလဲဆိုရင်တော့ new ဆိုတဲ့နေရာမှာတွားမယ်နော် new တွားရမယ်ပြီးရင် folder ဟုတ်ပြီနော်ဒီ folder ဆိုတဲ့ဟာကိုတစ်ချက်နေလိုက်လို့ရှိရင်တော့ desktop ပေါ်မှာအခုနကျွန်တော်တို့ယူလိုက်တဲ့ new ပေါ့နော် folder အတစ်တစ်ခုကျလာမှာဖြစ်ပါတယ်ဟုတ်ပြီနော်ဆိုတော့ဒီ folder က okay ကဲရွှေ့လို့ရအောင်ကဲအခုကျွန်တော် sorryဒီ folder ကိုအခုကျွန်တော်လူချင်တဲ့နေရာကိုဒီမှာရွှေ့ချင်တာရွှေ့လို့မရဘူးအဲ့ဒါဟိုတလောကနော် origin desktop icon ဆိုတဲ့တင်ခန်းစာမှာကျွန်တော်တင်ပေးသွားပြီဖြစ်ပါတယ်ဆိုတော့ဒီကောင်ကိုကျွန်တော်ဒီမှာဒီဖက်ဒီလိုရွှေ့လို့ရအောင်ကျွန်တော် right click ခောက်ပြီးမှ view ကိုနှိပ်မယ်ပြီးရင် auto arrange icon ဆိုတဲ့ဟာကိုကျွန်တော်အမှန်ချစ်လေးဖြုတ်လိုက်မယ်ပြီးဆိုလို့ရှိရင်တော့ကဲရွှေ့လို့ရပါပြီဒါလေးကိုပေါ်နေရွှေ့ချင်နေဆိုရင်ပေါ်ဒီလိုဆွဲလိုက်မယ်နော်ကဲဆိုတော့ကဲအခုနကျွန်တော်ယူထားတဲ့ folder ပေါ့နော်ကဲဒီ folder လေးကိုဖြတ်ချင်နေဆိုလို့ရှိရင်တော့ right click ခောက်ပြီးမှ delete ကိုနှိပ်လို့ရပါတယ်ဟုတ်ပြီနော်ဆိုတော့ပြန်ပြီးမှ folder ကိုဆောက်ချင်နေဆိုရင် right click ခောက်ပြီးမှ new ပြီး folder ဟုတ်ပြီနော်ဆိုလို့ရှိရင်တော့ကျွန်တော်တို့ဆောက်ထားတဲ့ folder ကျလာမှာဖြစ်တယ်ဆိုတော့ဒါကျတော့ဒီ folder เนาะဒီ folder ကကျတော့ new folder ဖြစ်ပါတယ်ဆိုတော့နောက်တစ်ခုပေါ့နော်နောက်တစ်ခု desktop ပေါ်မှာပဲနောက်တစ်ခု folder အတစ်တစ်ခုဆောက်ချင်တယ်ဆိုရင် right click ပြန်ခောက်ပြီးမှ new ကိုတွားမယ်ပြီး folder ကိုပဲပြန်နှိပ်မယ်ဆိုလို့ရှိရင်တော့အခုနဒီအပေါ်မှာကျတော့ folder new folder ပေါ့နော်ဒီနောက်ထပ် folder တစ်ခုဖန်တီးလိုက်တဲ့အတွက်ကြောင့်မလို့ new folder 2ဆိုပြီးမှဒီလိုလေးပေါ်လာမှာဖြစ်ပါတယ်သူကနာမည်တူချင်းတစ်ခုထပ်လို့မရဘူးเนาะအဲကြောင့်မလို့သူကပထမတစ်ခုကကျတော့ new folder เนาะဒုတိယတစ်ခုကျတော့ new folder 2ဆိုပြီးမှကြာလာမှာဖြစ်ပါတယ်ကဲဆိုတော့ဒီ folder ကိုပေါ့เนาะဒီ new folder ဆိုတဲ့ဟာကိုကျွန်တော်နာမည်တစ်ခုပေးချင်တာပေါ့เนาะ rename လုပ်ချင်တယ်နာမည်ပေးချင်တယ်ဆိုလို့ရှိရင်အဲ့လိုကိုပေးချင်တဲ့ folder ပေါ်မှာ right click ခောက်ပြီးမှ rename ကိုနှိပ်ပေးရမယ်ပြီးဆိုလို့ရှိရင်တော့ဒီလိုလေးနော်အပြာရောင်လေးတန်းလာပြီဆိုလို့ရှိရင်တော့ keyboard ကနေ backspace ကိုလေးနှိပ်လို့ရတယ် delete ကိုလေးနှိပ်လို့ရတယ်ဟုတ်ပြီနော်ကြိုက်တဲ့ဟာတစ်ခုနှိပ်ပေးလို့ရတယ်ဆိုတော့အဲ့မှာကျွန်တော်ကဘာထည့်မလဲဆိုလို့ရှိရင်တော့ my new folder ဆိုပြီးမှရေးလိုက်မယ်ဟုတ်ပြီနော်ကဲဆိုတော့ဒီ new folder 2ခုနဆောက်ထားတဲ့ဒီ new folder 2ကိုလည်းပဲကျွန်တော်နာမည်ပြောင်းပေးချင်တယ်ဟုတ်ပြီနော်ဆိုတော့ right click ခောက်ပြီးမှ rename ကိုနှိပ်ပါပြီးပြီဆိုလို့ရှိရင်တော့ rename လုပ်လိုက်တဲ့အချိန်မှာဒီအပြာရောင်လေးနဲ့ highlight လုပ်ထားတဲ့ကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်ဆိုတော့ဒီအပြာရောင်လေးနဲ့ highlight လုပ်ထားတဲ့ဟာကိုကျွန်တော်တို့ backspace เนาะဒါမှမဟုတ် delete နဲ့ဖြတ်ပေးပါခုနလိုမျိုးပေါ့เนาะဆိုတော့ဒီမှာကျွန်တော် my folder ဆိုပြီးမှရေးပေးလိုက်မယ် my folder ပေါ့เนาะ okay ဒီ my new folder ဆိုတဲ့ဟာကိုဖွင့်ချင်တယ်ဆိုလို့ရှိရင် double click နှိပ်ပြီးမှဖွင့်ရမှာဖြစ်ပါတယ်လိပ်ညိုးနဲ့ double click နှိပ်ပြီးဖွင့်ရမှာဖြစ်ပါတယ်ဆိုတော့အဲ့ဒီ my new folder ထဲမှာဘာမှလည်းမရှိတဲ့အတွက်ကြောင့်မလို့ဒီ folder ကဘာ folder လဲဆိုရင် empty folder this folder is empty ဆိုပြီးမှဒီလိုဖော်ပြနေမှာဖြစ်ပါတယ်ဒီ my new folder เนาะ my new folder ထဲမှာကျွန်တော်တို့เนาะ folder တွေအများကြီးဆောက်လို့ရတယ်အဲ့ဒီ folder ကို my new folder ရဲ့ sub folder လို့ခေါ်မယ်ဟုတ်ပြီเนาะဆိုတော့ကဲအဲ့ဒီ folder မှာ sub folder 1ဆိုပြီးမှเนาะအဲ့လိုရိုက်ပေးမယ်ပြီးနောက်တစ်ခုဖန်တီးချင်တယ်နောက် folder တစ်ခုဖန်တီးချင်တယ်ဆိုရင် right click ခောက်ပြီးမှ new folder เนาะပြီးဆိုလို့ရှိရင် new folder အဲ့လိုပေါ်လာလို့ရှိရင် backspace တစ်ခါဖြတ်ပြီးမှ sub folder 2ဟုတ်ပြီเนาะ okay ကြိုက်တဲ့လောက်ဖန်တီးလို့ရတယ်เนาะ folder တွေကြိုက်တဲ့လောက်ဖန်တီးလို့ရတယ် sub folder 3ပေါ့เนาะဆိုလို့ရှိရင်သူက folder တွေကเนาะ sorry folder 3ဟုတ်ပြီเนาะ
ဆိုလို့ရှိရင်တော့ folder 1 2 3ပေါ့နော်အဲ့လိုပေါ်လာမှာဖြစ်တယ်အဲ့ဒီ folder 1 2 3ကဘေးထဲမှာလဲဆိုလို့ရှိရင်တော့ဒီ my new folder ထဲမှာရှိတာဖြစ်ပါတယ်ကဲ my new folder ကိုဖွင့်ကြည့်မယ်ဆိုလို့ရှိရင်တော့ double click နဲ့ဖွင့်လိုက်မယ်ဆိုလို့ရှိရင်တော့အခုန sub folder ဆိုပြီးမှကျွန်တော်တို့ folder 3ခုစောက်ထားတဲ့ဟာရှိမှာဖြစ်ပါတယ်ဆိုတော့ဒီ folder တစ်ခုချင်းစီထဲမှာလည်းပဲကျွန်တော်တို့ folder ထပ်စောက်လို့ရပါတယ်เนาะဟုတ်ပြီနော် rename folder တွေကို rename ပေးလို့ရတယ်ဟုတ်ပြီနော်ကဲဆိုတော့ folder စောက်တာတွေဒီ folder တစ်ခုထဲမှာ sub folder တွေစောက်တာတွေဒီနေ့ကကြတော့ဘယ်လိုမျိုးမှအသုံးဝင်လဲဆိုလို့ရှိရင်တော့ data တွေပုံတွေကူးတဲ့နေရာမှာတချင်းတွေဇက်ကားတွေထည့်တဲ့နေရာမှာပေါ့နော်အဲဒီမျိုးနေရာမှာနော် data တွေတစ်ခုခု software တွေဘာညာတင်တဲ့အချိန်မှာကျွန်တော်တို့ immediate မှာအသုံးဝင်တာဖြစ်ပါတယ်ဒီ folder ကိုကြိုက်တဲ့နေရာမှာတွားဆောက်လို့ရတယ်ဟုတ်ပြီနော် computer ကိုတွားပြီးမှနော်ဒီ look at this ဒီထဲမှာကျွန်တော်တို့ folder ဆောက်ချင်တယ်ဆိုလို့ရှိရင်ဒါကကျွန်တော်ရဲ့ folder တွေပေါ့နော်ဒီထဲမှာကျွန်တော် folder ဆောက်ချင်တယ်ဆိုလို့ရှိရင်လည်း right click ခောက်ပြီးမှပေါ့နော် new ကိုရေးပြီးမှ folder ကိုရိုက်လို့ရှိရင်ဒီမှာ folder ဟုတ်ပြီနော် folder 001ပေါ့နော်ကဲအဲ့လိုမျိုးပေးလို့ရတာဖြစ်ပါတယ်ဖြည့်ချင်တယ်ဆိုလို့ရှိရင်တော့ဖြည့်ချင်တယ်ဆိုလို့ရှိရင်တော့ keyboard ကနေ delete key ကိုနှိပ်လို့လည်းရတယ်လို့ mouse ကနေ right click ခောက်ပြီးမှ delete ကိုနှိပ်လို့ရပါတယ်အခုကျွန်တော်က keyboard နဲ့ delete ကို key ကိုနှိပ်ပြီးမှဖြတ်လိုက်ပါမယ်ကဲဆိုလို့ရှိရင်တော့အဲ့ဒါ look at this e မှာပေါ့နော် folder ဆောက်တာပေါ့နော် f ထဲမှာလည်းကျွန်တော်တို့ဆောက်လို့ရမှာဖြစ်ပါတယ်ကဲဆိုတော့ကျွန်တော်တို့တချင်းတွေပေါ့နော်တချင်းတွေကိုကျွန်တော်တို့အများကြီးရှိတယ်ဒါကျွန်တော်ရဲ့တချင်းတွေပေါ့နော်ကျွန်တော်ရဲ့ဆိုင်တဲ့ဒါကကျွန်တော်ရဲ့တချင်းတွေပေါ့ဆိုတော့ဒီတချင်းတွေကိုလည်းကဲဒီထဲမှာလည်းပေါ့နော်ဒီအကြီးအများဒီထဲမှာလည်းပဲကျွန်တော်ကဒီ file တွေကို folder ဆောက်ပြီးမှထည့်ချင်တယ်ဆိုလို့ရှိရင်ကဲထည့်လို့ရပါတယ် right click ခောက်ပြီးမှဟုတ်ပြီနော် new ပေါ့နော်ပြီး folder ကိုနှိပ်ပါဒီအပေါ်မှာ new folder လေးရှိတယ်ဒီဟာကိုနှိပ်လဲရတယ်နော်ဆိုတော့ဒီမှာကျွန်တော်ဘယ်လိုရေးမလဲဆိုရင်ကျွန်တော် folder နည်းလေးပေးလိုက်ရင် okay ဆိုတော့ကျွန်တော်တို့ဒီနေ့မှာတင်သွားတဲ့အရာက folder ဆောက်တဲ့နေပြီးပြီဆိုလို့ရှိရင်တော့ folder ကို rename လုပ်တဲ့နည်းပေါ့နော်နာမည်ပြန်ပေးတဲ့နည်းကိုကျွန်တော်တို့တင်ကြားခဲ့ရပြီဖြစ်ပါတယ်တင်ကြားခဲ့ရတဲ့တင်ခန်းစာတွေကိုလည်းပဲမှတ်သားပြီးမှတက်ကတလဲလဲလေ့ကျင့်ပေးဖို့လိုပါတယ်ထို့မှတာလည်းမမေ့ပဲနဲ့မမြင့်နိုင်မှာဖြစ်ပါတယ်ဆိုတော့ not video တစ်ခုမှကျွန်တော် data တွေကူးတဲ့နည်းပုံတွေဘယ်လိုကူးရလဲ pen drive ထဲမှာဘယ်လိုထည့်ရလဲ memory stick တွေထဲမှာ memory card တွေထဲမှာဘယ်လိုကူးရလဲဘယ်လိုထည့်ရလဲ desktop မှာရှိတဲ့ file တွေ hard disk ထဲမှာဘယ်လိုတင်ရလဲ document folder ထဲမှာရှိတဲ့ file တွေเนาะတခြား folder ထဲမှာ desktop ထဲမှာဘယ်လိုပြောင်းတင်ရလဲဆိုတဲ့ဟာတွေကျွန်တော်တင်ပေးမှာဖြစ်ပါတယ်ဆိုတော့အားလုံးပဲရွှင်လန်းချမ်းမြေ့ကြပါစေကျေးဇူးတင်ပါတယ်